တော်တော်နဲ့နီလာကတော့ချစ်သူတွေပဲဖြစ်ကြပါတယ်။သူတို့တွဲနေတာနှစ်ရှိပါပြီ။နီလာရဲ့မိဘတွေကနီလာကိုမင်္ဂလာဆောင်ပေးဖို့အတွက်ဆုံးဖြတ်ခဲ့ကြတယ်။ဒါကြောင့်မလို့နီသားကတော်တော်နဲ့စကားပြောခဲ့တယ်။နင်ဒါဘာတွေပြောနေရတော့နီလာရေ။ငါဒီလောက်အမြန်ကြီးမင်္ဂလာဆောင်ဖို့အတွက်ဆုံးဖြတ်ချက်ဘယ်လိုလုပ်ချနိုင်မှာတော့။အခုမှငါရဲ့အလုပ်တွေတောင်မှစတော့ပဲရှိသေးတယ်။ဒါပေမဲ့အမေအဖေကငါ့ကိုအိမ်အောင်ချပေးဖို့လုပ်နေကြပြီ။သူတို့ကိုအကြာကြီးလဲတားထားလို့မရဘူး။သူတို့ကနေ့တိုင်းပဲဟိုကောင်လေးပုံပြလိုက်ဒီကောင်လေးပုံပြလိုက်နေပဲလုံနေကြတာငါသူတို့ကိုအမြဲတမ်းအကြောင်းပြချက်တစ်ခုမဟုတ်တစ်ခုပေးပြီးတော့မှညင်းပယ်နေခဲ့တာနင်တော့ငါ့ကိုနည်းနည်းအကြံပေးလေဘယ်အချိန်လောက်မင်္ဂလာဆောင်ဖြစ်မလဲဆိုတာတစ်လလားနှစ်လလား6လလားတစ်နှစ်လားအချိန်တစ်ခုခုတော့ပြောပြပါလားအဲ့ဒါမှငါလဲငါတို့နှစ်ယောက်အကြောင်းကိုမိဘတွေကိုပြောပြနိုင်ပါလေနေပါအောင်အခုတော့ငါအကြောင်းသူတို့ကိုဘာမှမပြောနဲ့အောင်ကြည့်အောင်မယ်ငါစဉ်းစားပြီးတော့မှနှစ်ရက်3ရက်နေအဖြစ်ပြတ်မယ်လေနော်အခုတော့နည်းနည်းထိန်းထားလိုက်ပါဒီလိုပဲနေ့တိုင်းဖြစ်ခဲ့ပါတယ်ကြော်ကတော့အကြောင်းပြချက်တစ်ခုမဟုတ်တစ်ခုပေးပြီးတော့မှနီလာကိုညင်ပယ်နေခဲ့ပါတယ်နီလာရေအရင်ဆုံးကောင်လေးကိုကြည့်လိုက်ပါဘယ်လိုနေလဲဆိုတာငါတို့ကတော့အဲ့ဒီကောင်လေးကိုအရင်သဘောကျတယ်ကောင်လေးကစီးပွားရေးနဲ့လှုပ်တက်တယ်ချမ်းလဲချမ်းသာတယ်အမေတို့ကိုပြောတာပဲသမီးမင်္ဂလာမဆောင်ချင်သေးဘူးအချိန်ခဏလေးစောင့်ပေးပါအချိန်ကြာလို့ရှိရင်သမီးကိုယ်တိုင်ပြောမယ်သမီးမင်္ဂလာဆောင်ခြင်းပြီဆိုပြီးအခုတော့ခဏဆောင်ပေးပါထားလိုက်ပါအန်တီရဲ့သူကမင်္ဂလာမဆောင်ခြင်းဘူးဆိုမှတော့ဘယ်လိုလုပ်ပြောလို့ရမှာတော့အန်တီချက်ပြုတ်တဲ့အစားအသောက်တွေကိုပဲသူကစားကျင်တာသူကဘယ်တော့မှသွားမှမဟုတ်ဘူးအိမ်ကနေမင်္ဂလာဆောင်ဖို့အတွက်ထမင်းချက်ပြုတ်တက်ရတယ်အဲ့ဒါကနေမှမလုပ်တတ်တာဟုတ်လားနေကငါ့ကိုတင်ပေးနေရပါဟုတ်လားငါမချက်တက်ဘူးလို့ပြောရအောင်နေရောချက်တက်လို့လားနေကဘယ်လိုသိရတော့ငါမင်္ဂလာမဆောင်ဘူးဆိုတာငါမင်္ဂလာဆောင်မှာခဏလေးအချိန်ချားပြီးတော့မှဆောင်မှာခုချက်ချင်းကြီးမဟုတ်သေးဘူး။ဘာလို့လဲ။နင်မရီစားရှိလို့လား။ပြောလေငါကူညီပေးရမလား။ဒါမှမဟုတ်ရင်နင် crush နေတဲ့ကောင်လေးရှိတာလား။ငါကူညီပေးမယ်။နင်အကူညီမလို့ဘူး။ပြီးတော့ငါမှရီစားမရှိဘူး။ငါကြိုက်နေတဲ့ကောင်လေးလည်းမရှိဘူး။ဘာရီလာပြောနေမှမသိဘူး။အမေသူ့ကိုပြောလိုက်အောင်သမီးကိုဒီလိုပဲအမြဲတမ်းဒုက္ခပေးနေတာ။နေတို့နှစ်ယောက်ကငယ်တငယ်ချင်းနေအဲ့ဒါတော့မှအချင်းချင်းရန်ဖြစ်နေကြတယ်။ဒီနေ့ဒီချိန်ထိမတဲကြအောင်။တယောက်ကအရှိဆိုနောက်တယောက်ကအနောက်နီလာနဲ့အောင်ကတော့အရန်ကိုယဉ်နေတဲ့တငယ်ချင်းတွေဖြစ်ကြပါတယ်။သူတို့အိမ်နီးနာချင်းတငယ်ချင်းတွေပေါ့။သူတို့ကအရန်လဲတဲကြတယ်လို့တစ်ခါလေကြာရင်အရန်ကိုရန်ဖြစ်ကြတယ်။သူတို့ကရန်ဖြစ်ကြပြီမဲ့လေတယောက်နဲ့တယောက်အရန်ကိုချစ်ခင်ကြပါတယ်။တယောက်နဲ့တယောက်အရန်ကရုတ်ဆိုင်ကြတယ်။အောင်ကနီလာကိုချစ်လေချစ်ကြိုင်နေခဲ့တာပေါ့။ဒါပေမဲ့လေသူကဒီနေ့ဒီချိန်ထိနီလာကိုဖိမပြောခဲ့ပါဘူး။ဒီလိုနဲ့တရက်မှာအောင်ကနီလာနဲ့ကြော်တွေးနေတာကိုတွေးသွားခဲ့တယ်။ဘာနင်တကယ်ပြောနေရလား။နင်ကနဲ့မင်္ဂလာဆောင်တော့မှာပေါ့။ငါအရင်ပြောတာပဲ။ဘယ်တော့မင်္ဂလာဆောင်မှာလဲ။နောက်လာပဲငါတို့အမေအဖေကလန်ဒန်ကနေလာမှာ။သူတို့လာတဲ့ဒီစကားကိုပြောပြီးတော့မှငါတို့လက်ထပ်ထားလိုက်မယ်။ဟုတ်ပြီလား။အခုတော့ပြောပြီလား။ငါမွေးနေလာတော့မှအိမ်နေကြလို့ရှိရင်နင်နဲ့တနေ့ကုန်လုံးနေချင်တယ်။အေးပေါ့နေပြီးမှာပေါ့ဘယ်မှနေမှာတော့ငါနင်ကိုဖုန်းဆက်ပြီးပြပြပါမယ်။ပြီးတော့နင်အမေဖေကိုလည်းပြပြထားလိုက်အမြန်ဆုံးသူတို့နဲ့တွေ့မှာဒီလိုနဲ့နီလာကအိမ်သွားပြီးတော့မှကြော်အကြောင်းကိုအကုန်ပြပြလိုက်တယ် Congratulation ပါနီလာရေနင်ကမင်္ဂလာဆောင်တော့မှာပေါ့ဒါကိုကြားပြီးငါတိတ်ကိုပြောတာပဲအရန်ကျေးဇူးတင်ပါတယ်ငါသူ့ရဲ့မွေးနေ့ကြလို့ရှိရင်သူနဲ့သွားမလို့အဲ့ဒီအတွက်ငါဘာလက်ဆောင်ယူသွားရမလဲနင်ကပူတိမာလေးကောင်လေးတွေပါကြိုက်တယ်ဆိုတာကိုငါနဲ့ဈေးလိုက်ခဲ့မလားငါကစိုင်ကြည့်ရအောင်ပါငါဖေကနေမကောင်းလေနင်ဟာနဲ့နင်ပဲသွားဝယ်လိုက်တော့အေးဟုတ်ပြီဒီလိုနဲ့နီလာကကြော်ရဲ့မွေးနေ့မှာသွားခဲ့ပါတယ်။မင်္ဂလာမဆောင်ရသေးပဲနဲ့ဒီလိုမျိုးရင်းနှီးတွဲနေတာကိုမိဘနှစ်ဖားကစိတ်ပူနေခဲ့တယ်။သမီးကြီးကြော်နဲ့စကားပြောပြီးပြီလား။ဘယ်တော့မင်္ဂလာဆောင်ပါလဲတဲ့။ဘယ်တော့လာတွေ့မှလဲတဲ့။အမေသူ့အမေဖေကမနှက်ပြက်ပဲရောက်မှာ။အဲ့ဒီချိန်ကျမှအိမ်လာပြီးစကားပြောကြမှာ။သူကမဟုတ်လေအမေဖေကိုသမီးအကြောင်းပြောပြပြီးသား။မသိပါဘူးငါစိတ်ကတော့အယမ်းပူနေတယ်။သူတို့ကချမ်းသာတဲ့သူတွေငါတို့ကအလောက်လည်းမရှိဘူး။ငါတို့နဲ့မင်္ဂလာဆောင်ဖို့အတွက်ဘယ်လိုများလက်ခံသွားတာတော့ကြော်ကကျမတို့သမီးကိုချစ်တဲ့အခါမှာသူ့မိဘတွေကလည်းလက်ခံရတာနေမှာပေါ့ကျမတို့လိုပါပဲရှင်အလကားနေနဲ့စိတ်မပူပါနဲ့ရဲ့အနေငယ်အကြမှာတော့ကြော်ကသူ့မိဘနှစ်ပါးနဲ့အတူတူနီလာအိမ်ကိုလာခဲ့ပါတယ်ဒီလိုနဲ့မင်္ဂလာဆောင်မဲ့နေ့ကိုလည်းထုတ်လိုက်ကြတယ်ဘာနေကမနှက်ပြန်ပဲခရီးထွက်မလို့ဟုတ်လားနင်သိတဲ့အတိုင်းပဲလေနောက်လာငါတို့မင်္ဂလာဆောင်မှာပါဆိုနင်မရှိရင်ငါတယောက်တည်းဖြစ်သွားမှာဘယ်လိုတယောက်တည်းဖြစ်မှာတော့ကြော်ရှိတာပဲမဟုတ်လေမင်္ဂလာဆောင်ပြီးသွားလို့ရှိရင်နင်ကကြော်နဲ့ပဲတူတူနေရမှာပဲငါရှိမရှိဘာများသက်ဆိုင်မှာမလို့လေငါသွားမှရမှာမသွားလို့မရအောင်
2 လ 3 လနေမှပဲပြန်လာတော့မှာဒီလိုနဲ့အောင်ကတော့အလုပ်ကိစ္စတစ်ခုနဲ့တခြားမြို့ကိုခရီးထွက်သွားခဲ့ရတယ်ဒီဘက်မှာတော့ကြော်နဲ့နီလာမင်္ဂလာဆောင်ဖို့အတွက်အဆင်သစ်တွေလုပ်ခဲ့တယ်ဒါပေမဲ့မင်္ဂလာဆောင်မဲ့နေ့မှာကြော်ကရှောင်းမလာခဲ့ပါဘူးဖုန်းဆက်လို့လည်းမရခဲ့ဘူးနီလာရဲ့အဖေကကြော်တို့အိမ်ကိုသွားခဲ့တဲ့အခါမှာအိမ်ကတကားတော့ခတ်ထားတာကိုတွေ့ခဲ့ရတယ်ဦးလေးကမားတာနေမှာကိုကြော်ကသူ့ရဲ့အမေအဖေနဲ့အမြဲတမ်းအတွက်လန်တန်ကိုသွားခဲ့ပါပြီသူကသူတို့ပိုင်ဆိုင်တဲ့ပစ္စည်းတွေအားလုံးလည်းရောင်းလိုက်ပြီလေသူတို့ကဘယ်တော့မှပြန်မလာတော့ဘူးအမလီဖယားကြီးသွားပါပြီဒါဘာတွေဖြစ်သွားတာတော့ငါသမီးကသူတို့သမီးလိုအလားစင်ထားတာအိမ်မှာမိတ်ဆွေတွေရောအမျိုးတွေရောရောက်နေကြတာအားလုံးကိုဘာသွားပြောရတော့မှာတော့ဒီလိုမျိုးရုတ်တရက်ဖြစ်သွားတဲ့အခါမှာတော့နီလာကအရန်ကိုစိတ်ညစ်ပြီးတော့မှမူးလဲကျသွားခဲ့တယ်သူ့ရဲ့အမေဖေကသူ့ကိုစိတ်ယုံခေါ်သွားခဲ့တယ်ခမရတို့ရဲ့သမီးကကိုဝင်ရှိနေတာဒါနဲ့ဆို4 လမြောက်ပေါ့ဖြတ်ချလို့လည်းမရပါဘူးဘာနီလာကကိုဝင်ရှိနေတာသွားပါပြီခြာရီဘလို့ဖြစ်သွားတာတော့ငါသမီးကမှဘာလို့ဒီလိုတွေဖြစ်ရတာတော့အမလေးအဲ့ဒီကလေးကအခုမင်္ဂလာဆောင်မဲ့ကောင်လေးရဲ့ကလေးပဲနေမှာပေါ့သွားပြီခမရတို့ရဲ့တိတ်ခါတော့ကြပြီသမီးပြိုလေးကကိုဝင်ရှိသွားတယ်ဆိုမှတော့ဘယ်သူကမင်္ဂလာဆောင်ခြင်းမှာတော့တော်တော်ကိုစိတ်မကောင်းစရာပဲမင်္ဂလာမဆောင်သေးပဲနဲ့ဘာကိစ္စမိန်းကလေးကယောက်ျားလေးနဲ့စကားပြောရတာတော့ဒါမိန်းကလေးဘက်ကအမားပဲအမေဖေရဲ့အမားလည်းပါတယ်ခမရတို့ဒီကနေသွားကြပါတော့နီလာကကျွန်တော်တို့ရဲ့သမီးပါကျွန်တော်တို့ကြီးလိုက်ပါမယ်ဆရာဝန်ကြီးကျွန်တော်တို့ရဲ့သမီးကိုအိမ်ခေါ်သွားလို့ရလားရပါတယ်ဟွာအရေးကြီးဆေးတွေရေးပေးလိုက်မယ်နော်ဒါကိုဝယ်ပြီးတော့နီလာကိုတိုက်လိုက်ပါပြီးတော့အချိန်နဲ့အချိန်စစ်ဆေးဖို့အတွက်ဆေးရုံကိုခေါ်ခဲ့ရမှာနော်ဒီလိုနဲ့အချိန်တွေကုန်ဆုံးခဲ့တယ်နီလာကတော့ဒီကလေးကိုမွေးကျင်ခဲ့ပေမဲ့လူတွေရဲ့စကားကိုမကြားချင်ခဲ့ပါဘူး6 လမြောက်ကိုဝင်ရှိနေခဲ့ပါပြီသူကဆရာဝန်ပြပြီးတော့မှအိမ်ပြန်လာတဲ့အခါမှာသူတို့အိမ်ရှိမှရက်ွက်ထဲကလူတွေကတောင်းကျနေခဲ့တယ်အကိုကြီးကျမတို့ကလည်းမိသားစုနဲ့နေတာအိမ်မှာသားပြုတ်သမီးပြုတ်တွေလည်းရှိတယ်အဲ့တော့ခမရတို့အချင်းတွေတက်မှာမလို့ခမရတို့ကိုဒီရွက်ကတ်ထဲမှာလည်းနေဖို့မပေးဘူးခမရရဲ့သမီးကအိမ်အောင်မကြသေးပဲနဲ့ကိုဝင်ရှိနေတာသူ့ကိုကြည့်ပြီးတော့မှကျမတို့ရဲ့သမီးတွေလည်းပျက်စီးသွားလိမ့်မယ်ဒီကနေကိုသမီးကိုခေါ်သွားလိုက်ကြတော့အဲ့ဒီအချိန်မှာပဲအောင်ကရောက်လာခဲ့တယ်သူကဒီအကြောင်းအရာတွေအားလုံးကိုတည်သွားခဲ့တယ်ကျွန်တော်ရှိနေတဲ့တန်းနဲ့ကျွန်တော်ရဲ့ဇနီးလောင်းကိုဒီကနေဘယ်သူမှမောင်းထုတ်လို့မရဘူးအောင်ရဲ့နေရုတ်တရက်ရောက်လာတာလားဟုတ်တယ်နီလာကြီးငါအကုန်လုံးတည်သွားခဲ့ပြီစိတ်မပူနဲ့ငါနေနဲ့လက်ထက်မှာပါအဲ့ဒီချိန်မှာပဲဘာအရန်နာခဲ့တယ်အားလုံးကသူ့ကိုဈေးရုံခေါ်သွားခဲ့တယ်နီလာကအရန်ချစ်စရာကောင်းတဲ့သားလေးတယောက်ကိုမွေးဖွားခဲ့တယ်ဒီနေ့မှာတော့အောင်ကြောင့်မလို့ပဲနီလာရဲ့ဘဝမှာပျော်ရွှင်မှုတွေပြန်ရောက်လာခဲ့တယ်ဒီလိုနဲ့ပဲအောင်ကနီလာကိုလက်ထပ်ပြီးတော့မှပျော်ရွှင်ပဲနေထိုင်သွားကြပါတော့တယ်